နေ့စဉ်ရှင်သန်မိသားစုရှိတချို့ကအုံနောက်ရင်ပြူထားတချို့ကငွေကိုရင်ပြူထားနှုတ်ချခါသေးလူတွေဘဝကကြတော့ခဏကိုပေါထားရှာဖွေခါတဲ့ဘဝတွေမှာခဏကို